AWR မျိုးလင့်ချင်းအသားလွှင့်အစီအစဉ်မှာနေလိုက်သံတောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါလိမ့်ရှင်။တောတာရှင်များရှင်ခရစ်တက္ကီ2014ခုနှစ်ဇွန်လ16ရက်မြန်မာတက္ကီ1386ခုနှစ်မယုံလဆုံ4ရက်တနင်္လာနေ့မျိုးလင့်ချင်းအသားမြန်မာအစီအစဉ်များကိုစတင်ပါလွှင့်နေပါတယ်ရှင်။ဒါရှင်များခင်ဗျာ AWR မြန်လင်းချင်းအတန်မြန်မာအစီအစဉ်ကိုနာနဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 9033ညာညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာ kHz 13695အနီးစတင်ထုံးလွှင့်ပေးနေပါတယ်ခင်ဗျာတောတာရှင်များရှင်ဒီနေ့တနင်္လာနေ့မှာထုံးလွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမို့သင်နှင့်သင်ကြမာ၏ဝိညာဉ်တော်စပေဓမ္မတေးသချင်းများဖြစ်ပါလေရှိ တောတရှိများရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလေရှိ I don't know e a go shin I don't know e la kai swe piadu mau mai lande chi chole get the we get to know we chi do tora shin mingla ba khmyar yin ni tora shin atwe mingla phit sei me kaung ni mingla saka ga do shin luka khruin win khan ni ko ange 20 nit ma tui ya ba de tin do le nga ko abe du phit di so ja da ni hu me myan do mu lin pe di ga ko ro di phaya thakin khrit do ဖြစ်တော်မူသည်ဟုလျှောက်လေ၏ချစ်တော်တော်ရရှိခင်ဗျာတော်ရရှိအနေနဲ့သခင်ယေရှုခရစ်ကိုဘလို့မြင်ပါသလဲဒီလိုမေခွန်းမျိုးကိုရှင်မသက်ခရစ်ဝင်အခန်းကြီး16အငယ်16မှာလည်းပဲမိထားပါတယ်ဒီကျမ်းကျက်နှစ်ခုမှာတော့ပေတုရဲ့ဖြေဆိုထားပုံကတော့မတူပါဘူးရှင်မသက်ခရစ်ဝင်မှာတော့ခရစ်တော်ဖြစ်တယ်လို့ဖြေဆိုပြီးတော့လူကာခရစ်ဝင်မှာတော့ဖခင်သခင်ခရစ်တော်လို့ဖြေဆိုထားတာတွေ့ရပါတယ်ဘလို့ပဲဖြစ်ဖြစ်ရှင်မသက်ခရစ်ဝင်ကျမ်းမှာရေးသားဖော်ပြထားတာသာဝရဖခင်ထံမှဆီလို့တဲ့မေရှိယရှင်လို့ကျွန်တော်စဉ်းစားကြည့်ပါရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်18မှာလောကီသားတို့အားအပြစ်စီရင်ခြင်းကဖခင်သခင်သည်တားတော်ကိုဤလောကသို့ဆေလွတ်တော်မူသည်မဟုတ်လောကီသားတို့သည်ကိုယ်တော်အားဖြင့်ကယ်တင်ခြင်းသို့ရောက်မည်အကြောင်းဆေလွတ်တော်မူ၏ဂလာတိဩဝါဒစာခန်းကြီး4အငယ်4ကနေ5မှာတော့အချိန်ကာလရှိသောအခါငါတို့သည်တားဤအခွင့်အရာကိုရမည်အကြောင်းပညာတရားလက်၌ရှိသောငါတို့ကိုရွေးနှုတ်စေခြင်းကမိမ့်မဝမ်း၌ပရိသေရေယူ၍ပညာတရားအောင်၌ဖွားမြင်ရသောတားတော်ကိုဖခင်သခင်သည်ဆေလွတ်တော်မူ၏လို့ဆိုထားပါတယ်။ဒီပြင်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး၄အငယ်၉ကနေ၁၀မှာတော့တားတော်အပြင်ငါတို့သည်အသက်ရှင်စေခြင်းကဖခင်သခင်သည်တပါးရသောတားတော်ကိုဤလောကသို့ဆေလွတ်တော်မူသောအရာ၌ငါတို့ကိုချစ်တော်မူသောမေတ္တာသည်ထင်ရှားလျက်ရှိ၏။ဒီနေ့ကျွန်တော်ဖတ်ပြခဲ့တဲ့ကျမ်းပိုင်းများဟာသခင်ယေရှုခရစ်သည်ကယ်တင်ရှင်ဖြစ်ကြောင်းကိုညီညွန်းဖော်ပြထားတဲ့ကျမ်းစာများဖြစ်ပါတယ်။သခင်ယေရှုခရစ်သည်ဖခင်သခင်ထံမှဆေလွတ်တော်မူသောကျွန်တော်တို့ကယ်တင်မဲ့ပုဂ္ဂိုလ်ဖြစ်တယ်။ခရစ်တော်ဆိုပြီးတော့ဖော်ပြထားတာတွေ့ရပါတယ်။ဒီသတင်းစကားတော်ရရှင်နဲ့အတူကျွန်တော်တို့အင်မတန်မှကောင်းသောသတင်းစကားဖြစ်ပါတယ်။ဒီသခင်ယေရှုခရစ်တော်ဟာယေရုရှလင်မြို့ဗိမာန်တော်တွားတဲ့အခါဗိမာန်တော်မှာဈေးရောင်ဈေးဝယ်ပြုလုပ်နေတဲ့သူတွေမြောက်များစွာနဲ့ရှုပ်ထွေးညစ်ပတ်ဆူညံလက်ရှိပါတယ်ဒါကိုသခင်ယေရှုခရစ်ဖခင်သခင်ရဲ့အိမ်တော်ဟာတခိုးဓမြတွေရဲ့ကင်းအောင်တဲ့နေရာမဟုတ်ဘူးဖခင်ကင်းဝတ်တဲ့နေရာဖြစ်တယ်ဆိုတော့သင်္ကန်းစာပြီးလို့ရှင်းလင်းမှုပြုလုပ်ပါတယ်အဲ့လိုဈေးရောင်တဲ့သူတွေကိုဖယ်ထုတ်ရှင်းလင်းပြီးတဲ့အခါမှာလူနာများသခင်ယေရှုအပါကိုချင်းကပ်လာခဲ့ကြပါတယ်ဗိမာန်တော်ရစ်ပြောဟိတ်တွေအရာရှိတွေကတော့အဲ့ဒီမြင်ကွင်းကိုတွေ့တဲ့အခါမှာသူတို့အတွက်စိတ်ဆိုးစရာအဖြစ်ပြက်တွေလို့မြင်ကွင်းလို့ယူဆပါတယ်ဒါပေမဲ့သခင်ယေရှုနားမှာရှိတဲ့လူတို့ကတော့သူတို့ရဲ့ခံစားချက်နာကြီးချက်သူတို့စိတ်ပြက်ဖွယ်ရာကနေပြန်ပြီးတော့မျော်လင့်ချက်ဖြစ်ပေါ်လာတဲ့အကြောင်းအရာအိတ်မရနေအောင်ခံစားရတဲ့တောကပြဘာဒတွေကိုသခင်ယေရှုခရစ်ကိုသူတို့ပြန်လဲဖောက်တယ်ချအဲ့ဒီသူတို့အထက်ကသူတူကအခုအင်မတန်မှလေးလံတဲ့ဝန်တို့အောက်ကနေကျွန်တော်မျော်လင့်ချက်တစ်ခုတွေ့ရပြီဒါကတော့ဒီသူဟာဖခင်သခင်ခရစ်တော်ဖြစ်ပါတယ်လို့ဆိုခဲ့ပါတယ်တော်ရရှင်ခင်ဗျာသခင်ယေရှုခရစ်တော်ဟာဖခင်သခင်ဆေလွတ်တော်မူသောကယ်တင်ရှင်ဖြစ်ပါတယ်တမန်တော်ပေတရုကဖခင်သခင်ရဲ့ခရစ်တော်လို့ဖြေဆိုခြင်းဟာလေ
အင်မတန်မှတင့်လျော်မှုရှိပါတယ်။ဒါကြောင့်ဒီနေ့သောတာရှင်ကိုကောင်းခြင်းမင်္ဂလာဖြစ်ခံစားစေလိုတာကတော့ထိုသခင်ယေရှုခရစ်တော်ဟာသောတာရှင်အတွက်လည်းပဲသောတာရှင်ရဲ့လိုအပ်ချက်တွေသောတာရှင်ရဲ့ခံစားမှုတွေအားလုံးအတွက်ဖြည့်ရှင်းပေးနိုင်တဲ့ခရစ်တော်ဖြစ်ပါတယ်။ထိုသခင်ယေရှုခရစ်တော်ဟာသောတာရှင်ကိုကောင်းကြီးပေးဝင်အတွက်ဒီနေ့အစဉ်အဆက်ရှိနေပါတယ်။ဒါကြောင့်သောတာရှင်ကိုဒီအစီအစဉ်ကနေကောင်းခြင်းမင်္ဂလာရယူဖို့ရန်ဖိတ်ခေါ်ပါရစေ။ကုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်ပြီးဆိုရေးဆက်တီကုန်တိခတ်ပေးကြတဲ့အစိုးပညာရှင်များတေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်သုံးလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။ Don't need to the deal of God. Tell me that I even though I don't need to the တော်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့သင်နဲ့သင်ကြမ်းမရေးအစီအစဉ်ပဲဖြစ်ပါလိမ့်ရှင်။တော်တရှင်များရှင်။လောကမှာအသက်ရှင်နေကြတဲ့ပုထုဆင်လူသားအားလုံးတွေကြမ်းမရေးဟာမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျမတို့မျိုးလင်းချင်းအတန်ရဲ့ကြမ်းမခြင်းကဏ္ဍအစီအစဉ်မှာသာသနာ့ကျမ်းမာရေးညွှန်ကြားမှုဖြစ်တဲ့ဒေါက်တာနှံ့ထွေးလေးပြောကြားမယ်ကျမ်းမာရေးဘုဒ္ဓတာတွေကိုနားဆင်ကြားရမှာဖြစ်ပါလိမ့်ရှင်ဘေယာကင်းကြစေခွန်ဆက်တန်ချွေကြွာလာဆွေပေါင်းပေါ်ခါညောင်းစေမင်္ဂလာပါရှင်ဒီကနေ့ကျမ်းမာရေးကဏ္ဍမှာတင်ပြချင်တာကတော့ကမ္ဘာကျမ်းမာရေးအဖွဲ့အစည်း WHO ကနေတင်ပြထားတဲ့သွေးလွန်တုတ်ကွေးယောဂအတွက်ကာကွယ်ရန်နည်းလမ်းများကိုအနည်းငယ်တင်ပြချင်ပါတယ်။သွေးလွန်တုတ်ကွေးယောဂါဟာသွေးလွန်တုတ်ကွေးယောဂါပုဂ္ဂိုလ်တည်ဆောင်တဲ့
ချင်းမတဆင့်ဖြစ်ပွားတဲ့ယောဂဖြစ်ပါတယ်တနည်းအားဖြင့်ချင်းကြားဖြစ်ပါတယ်ချင်းကြားတွေကလူတွေကိုနေ့အချိန်မှာကြိုက်ပါတယ်ချင်းကြားတွေကရေကြီးရေတန့်ရှိနေတဲ့ခွက်စီစတဲ့နေရာတွေမှာဥတွေကိုဥကြပါတယ်သွေးလွန်တုပ်ကွေးယောဂအင်တမအလွန်အနေရကြီးမားတဲ့ယောဂဖြစ်ပါတယ်အချိန်မီနီးလန်းမှန်ကန်စွာမကုသနိုင်ပါကသွေးလန့်ပြီး shock ဖြစ်ပြီးသေဆုံးနိုင်ပါတယ်ဒါကြောင့်သွေးလွန်တုပ်ကွေးဖြစ်နေတယ်လို့တန်တရားရှိရဲ့လူမမာကိုရေမကြခဏတိုက်ပါအဝတ်များကိုခိတ္တချွေ၍အပူကြအောင်ရေဘတ်တိုက်ပေးနိုင်ပါတယ်နှစ်ရက်ကြာတဲ့တိုင်အောင်အဖျားမကျပါကအနည်းဆုံးကျန်းမာရေးဌာနဒါမှမဟုတ်ဆေးရုံကိုခေါ်သွားပါသွေးလွန်တုပ်ကွေးဖြစ်နေတဲ့သူဟာချွေးထွက်ပြီးတော့အဖျားကျသွားပြီမဲ့လေအားနည်းကနေမကောင်းပဲမစားနိုင်မတော့နိုင်ဖြစ်နေမယ်ဆိုရင်အန္တရာယ်ရှိပါတယ်ဒါကြောင့်နှိစက်ရဆေးရုံကိုအမြန်ဆုံးခေါ်သွားတတ်ပါတယ်အဖျားရှိနေတဲ့သူကိုအက်စပရင်ပါတဲ့အဖျားကျဆေးများမတိုက်ပါနဲ့သွေးလွန်တုပ်ကွေးယောဂအလွန်အန္တရာယ်ရှိတဲ့ယောဂဖြစ်တဲ့အတွက်လူမမာကိုအချိန်မနှောင်းခင်ဆေးရုံကိုပို့တင်ပါတယ်သွေးလွန်တုပ်ကွေးယောဂကိုကာကွယ်ခြင်းကုသခြင်းအစရှိတဲ့နည်းလမ်းများနဲ့ထိန်းချုပ်နိုင်ပါတယ်ကာကွယ်တဲ့နေရာမှာနံပါတ်၁ချင်းချားမကိုက်အောင်အတွက်ကာကွယ်ခြင်းချင်းနောင်ထဲတွင်အိတ်ခြင်းဒါမှမဟုတ်ချင်းစကားတက်ထားတဲ့အခန်းထဲတွင်အိတ်ခြင်းနံပါတ်၂လူကြီးများအလုံးလုံးသောနေရာသို့မဟုတ်ကလေးများကစားသောနေရာဟာအလင်းရောင်လုံလောက်စွာရပြီးလေဝင်လေထွက်ကောင်းတဲ့နေရာဖြစ်ရပါမယ်။နေရောင်ရတဲ့နေရာမှာကစားခြင်းချင်းမကိုက်တဲ့ဆေးများလိမ့်ချင်းဖြင့်ကာကွယ်နိုင်ပါတယ်။နံပါတ်၃တပတ်တစ်ခါချင်းခိုအောင်နိုင်တဲ့နေရာတွေကိုတန့်ရှင်းရေးပြုလုပ်ခြင်း။အိမ်တွင်းမှာဆိုချင်းမပေါက်စေရန်ရေခံခွက်ထဲမှာစားထည့်ထားပေးပါ။ရေစင့်အိုးကိုချင်းလုံစေရန်ဖုံးအုပ်ထားပါ။ပန်းအိုးများကိုနေ့စဉ်ရေလဲပါ။အိယာများအဝတ်များမျက်နှာတုပ်ပွားများကိုတန့်ရှင်းတက်ရက်စွာထားပြီးချင်းခိုအောင်ခြင်းမှကာကွယ်ပါအနည်းဆုံးတစ်ပတ်လင်တစ်ကြိမ်ရေထည့်ထားသောခွက်များရေစီများရေတိုင်ကီပန်းအိုးကြောင်အိမ်အောက်ခံခွက်များကိုအမြဲတမ်းတိုက်ချွတ်စေကြောပြီးရေလဲပေးပါပန်းအိုးများကြောင်အိမ်အောက်ခံခွက်များကိုမီးဖို့ဆောင်သုံးစားထည့်နိုင်ပါတယ်နံပါတ်၄ရေစီရေအိုးများကိုအဖုံးအုပ်ထားခြင်းအပြင်ချင်းများဥခြင်းမှကာကွယ်နိုင်ပါတယ်နံပါတ်၅အိမ်ပြင်ပနဲ့အိမ်ပတ်ဝန်းကျင်မှာတန့်ရှင်းအောင်ထားပါရေတိုင်ကီများရေအိုးများကိုအဖုံးဖုံးထားပါရေတလောက်အောက်မှာရှိတဲ့ရေတိုင်ကီကိုချင်းစကားဖြင့်ဖုံးထားပါချင်းကြားများပုံးခုပေါက်ဖွားနိုင်တဲ့ရေဝင်နေတဲ့အုံမုတ်ခွက်များအိုးချမ်းပဲ့များတစ်ခေါင်းများတာယာအဟောင်းများအစရှိသည့်တို့ကိုဖယ်ရှားပြရမှာဖြစ်ပါတယ်အိမ်နဲ့ပတ်ဝန်းကျင်ကိုချင်းကြားများပုံးခုပေါက်ဖွားနိုင်တဲ့နေရာများကိုဖယ်ရှားပြီးဖျက်ဆီးပြီးတန့်ရှင်းတက်ရစွာထားရပါမယ်မိသားစုများဟာမိမိတို့ရဲ့အိမ်တွင်းအိမ်ပြင်ရှိရေထက်ထားတဲ့ရေစီကြောက်ရေစီများစသည်တို့ကိုချင်းမဝင်နိုင်အောင်ဖုံးအုပ်ထားရန်နဲ့တောက်ရေသုံးရေအိုးခွက်များဖျားပန်းအိုးအိုးခွက်များကိုအတွင်းပိုင်းကိုပုတ်တိုက်ဆေးကြောပြီးသွန်ပစ်ခြင်းရေများကိုတအိုးမတအိုးသို့ရေစစ်၍လဲလှယ်ပေးခြင်းတို့ကိုအပတ်စဉ်၃ရက်တစ်ခါပြုလုပ်ပေးရင်အကောင်းဆုံးဖြစ်ပါတယ်။အိမ်ပြင်ပ၌အသုံးမပြုဘဲဆွန့်ပစ်ထားတဲ့ရေတင်နိုင်တဲ့ဘူးကွန်ခွက်ခွန်တာယာဟောင်းဘက်ထရီအိုးဟောင်းအုံးမုတ်ခွက်ပလတ်စတစ်ခွက်ပလတ်စတစ်အိမ်စသည်တို့ကိုလည်းရှင်းလင်းစွန့်ပစ်ပြီးမြေမြုပ်ခြင်းတို့ကိုလည်းပြုလုပ်သင့်ပါတယ်။ဘယ်အချိန်မဲအိတ်အိတ်ဘယ်နေရာမှာပဲအိတ်အိတ်ချင်းအောင်ထောင်ဝင်အိတ်တာကတော့အကောင်းဆုံးကာကွယ်နည်းပဲဖြစ်ပါတယ်။ရေမသွန်နိုင်တဲ့အုတ်ကန်ရေစီရေကန်များကိုပိုးလောက်လန်းစားငါးများကိုထည့်ပြီးဒါမှမဟုတ်လို့ရှိရင်လည်းအဘိတ်လို့ခေါ်တဲ့ပိုးလောက်လန်းတက်တဲ့ဆေးများကိုခတ်ဖို့အတွက်နီးစပ်ရကျန်းမာရေးဌာနကိုတိုင်ပင်ပြီးတော့ဆောင်ရွက်သင့်ပါတယ်။ထို့နည်းအားဖြင့်သွေးလွန်တုပ်ကွေးယောဂများကိုမဖြစ်အောင်ကာကွယ်နိုင်တဲ့အကြောင်းသတင်းကောင်းပါရင်လည်းဒီလိုဆိုပြရှင်ကျေးဇူးတင်ပါတယ်ရှင်AWR မျော်လင့်ချင်းအတန်သတ္တရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3013158လိုင်းခွဲနံပါတ် 119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသတ္တရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဝိညာဉ်တော်စာပေပြောကြားခြင်းအစီအစဉ်ပဲဖြစ်ပါလိမ့်ရှင်မလင်းချင်းတန်ရီဒီကိုနာတော်တာဆင်နေကြတဲ့ဓမ္မမိတ်ဆွေညီကောင်တို့မှအားလုံးကိုမင်္ဂလာပါလို့ရှိဥစွာနှုတ်ခွန်းဆက်တာချင်ပါတယ်ဒီနေ့တဖန်ဆက်လက်ပြီးတော့ထာဝရလူရင်သက်တော်စဉ်ဆိုတဲ့ဝိညာဉ်တော်စာပေထဲကနေပြီးနီကောဒင်းဆိုတဲ့ခေါင်းစဉ်တတိယပိုင်းကိုဆက်လက်လေ့လာသွားကြပါစို့ခရစ်တော်ဗိမာန်တော်ကနေမောင်းထုတ်လိုက်တဲ့ယူဒလူတွေဆိုလို့ရှိရင်မိမိကိုမိမိအာဗြဟံသားသမီးများဖြစ်တယ်ဆိုပြီးတော့အ
ခိုင်မာပြောဆိုခဲ့ပြီးမဲ့လို့ကက်တင်ရှင်ရဲ့ရှီတော်မောင်းနေပြီးတော့ထွက်ပြေးခဲ့ကြပါတယ်အကြောင်းကတော့သူတို့ကဆိုရှင်ကိုတော်ပေါ်မှာထင်ရှားတော်မူခဲ့တဲ့ဖျားရှင်ရဲ့ဘုန်းတော်ကိုမခံမရနိုင်တဲ့အတွက်ဖြစ်ပါတယ်အဲ့ဒီနေရာဖြင့်သူတို့ကဆိုရှင်ဗိမာန်တော်မှာကျင်းပတဲ့တန့်ရှင်တဲ့အခမ်းအနားတွေမှာဖျားရှင်ရဲ့ကျေးဇူးတော်အပြင်ပါဝင်လှုပ်ဆောင်မှုရာမသိလျော်တဲ့အကြောင်းကိုထောက်ထားတွေကိုပြီးခဲ့ပါတယ်မိစေတို့သူတို့ကအပြင်ပန်းတန့်ရှင်မှုတွေလှုပ်ဆောင်ခြင်းမှာဆိုလို့ရှိရင်စိတ်အားထက်သန်ပေမဲ့လို့စိတ်နှလုံးတန့်ရှင်မှုတွေလှုပ်ဆောင်ဖို့ရန်တော့ဥပိ္ပခာပြုခဲ့ကြပါတယ်သူတို့ကဆိုလို့ရှိရင်ပညတ်တော်မှာရည်သားထားတဲ့စာသားတွေအတွက်တိကျသေးချာလုံးတဲ့သူတွေဖြစ်ခဲ့ပေမဲ့လို့စိတ်ထဲမှာတော့ပညတ်တော်တွေကိုအမြဲတမ်းချိုးဖောက်နေပါတယ်သူတို့ရဲ့အထူးလိုအပ်ချက်တစ်ခုကတော့နီကောဒီကွန်ခရစ်တော်ရှင်နေပြောကြားခဲ့တဲ့အစ်တော်ပြောင်းလဲခြင်းပဲဖြစ်ပါတယ်အဲ့ဒီပြောင်းလဲခြင်းအောင်ဆိုရှင်အစ်စ်မွေးဖွားခြင်းအပစ်စီကြောခြင်းအသည့်ညာနဲ့တန့်ရှင်းခြင်းအပြင်အစ်စ်တဖန်ပြုပြင်ခြင်းများပဲဖြစ်ပါတယ်အစ်စ်မွေးဖွားခြင်းနဲ့ပတ်သက်ပြီးတော့ဤသေးလာရဲ့မမြင်မှုမသိရှိမှုတွေသူတို့စင်ကြီးလုံးဝမရှိပါဘူးမိတ်ဆွေတို့တန့်ရှင်းသောဝိညာဉ်တော်ရဲ့မှုတ်သွင်းတော်မူခြင်းအပြင်ဟေရှာယဆိုရှင်ပြုဘူးသမျှသောကုသိုလ်ကောင်းမှုတွေထဲမှာညစ်တဲ့အဝတ်နဲ့တူတယ်ဆိုပြီးတော့ပြောဆိုထားတဲ့အချက်ကိုပြန်ပြီးတော့သတိရမိပါတယ်ရေစကြည်လအပြင်လဲစိတ်နှလုံးအသစ်ကိုငါပေးမိသဘောအသစ်ကိုတွင်းပေးမိတင်တို့ကိုခန္ဓာတွေကကြောက်နှလုံးကိုနှုတ်ပြီးတော့အသားနှလုံးကိုပြီးမယ်ဆိုတဲ့အကြောင်းငါဝိညာဉ်ကိုလည်းသူတို့အထက်မှာတွင်းပေးတဲ့အတွက်တင်တို့ဟာဆိုလို့ရှိရင်ငါဤတရားလမ်းထဲကိုလိုက်ပြီးတော့ငါစီရင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်မယ်ဆိုပြီးတော့ထာဝရဘုရားရှင်ဟာဆိုလို့ရှိရင်ဂတိပေးထားတာကျွန်တော်တို့တွေ့ရှိရပါတယ်နီကောဒီယံဆိုလို့ရှိရင်မှုံမိုင်းနေတဲ့စိတ်နဲ့ဒီကြမ်းချက်တွေကိုဖတ်ဖူးခဲ့ပါတယ်အခုမှလည်းဒီကြမ်းချက်တွေအနဲ့အသေးပဲကိုစတင်ပြီးတော့နားလည်လာခဲ့ပါတယ်ပညတ်တော်မှာပါဝင်တဲ့စာသားတွေဟာဆိုလို့ရှိရင်အပြင်ပန်းအသက်တာအတွက်သာတိတိကျကျလိုက်နာဆောင်လျှောက်ခြင်းအရဆိုရှင်နိုင်ငံတော်ဝင်စားခွင့်မရှိတဲ့အကြောင်းကိုသူတွေ့မြင်လာခဲ့ပါတယ်လူရဲ့အမြင်ရသူ့ရဲ့အသက်တာဆိုရှင်ဖြောက်မပြီးတော့ဂုံပြုတ်ခြင်းခံထိုက်ယူမယ်လို့ခရစ်တော်ရဲ့ရှေ့တော်မောက်မှာမိမိရဲ့အသက်တာညစ်ထေးနေတဲ့အကြောင်းမတန့်ရှင်းတဲ့အကြောင်းသူသိရှိလာခဲ့ပါတယ်နီကောဒီယံဆိုရှင်ခရစ်တော်ထံကိုဆွေးယူခြင်းကိုခံလက်ရှိပါတယ်ကိုလိုရှင်အဆိုရှင်အသက်မွေးဖွားခြင်းနဲ့ပတ်သက်ပြီးတော့သူ့ကိုရှင်းလင်းပြောကြားတဲ့အခါမှာဒီလိုမျိုးပြောင်းလဲမှုကိုသူ့ရဲ့စိတ်နှလုံးထဲမှာပြုပြင်ခြင်းခံယူဖို့ရန်အတွက်သူတောင်းတခဲ့ပါတယ်လူနီးအားဖြင့်အဲ့ဒီပြောင်းလဲခြင်းကိုရနိုင်ပါလေမောရှိယဆိုရှင်တောမှာမွေကိုမြောက်ထားသလိုမျိုးလူသားစီမြောက်ထားခြင်းကိုခံရမယ့်အကြောင်းဘာကြောင့်လဲဆိုတော့ထိုသားတော်ယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မြောက်ထာဝရအသက်ကိုရမည်အကြောင်းဒီဆိုပြီးတော့ခရစ်တော်ပြန်ပြီးတော့ဖြေဆိုခဲ့တာကိုယောဟန်ခရစ်ဝင်ခန်းကြီး3အငယ်14နဲ့15မှာတွေ့ရပါတယ်ဒီရာဆိုလို့ရှင်နီကောဒင်တိကျွမ်းထားတဲ့အကြောင်းအရာတစ်ခုပဲဖြစ်ပါတယ်မြောက်ထားခြင်းခံရတဲ့မွေရဲ့အထိမ်းမှဆိုရှင်ကိုတော်ရှင်အမှုတော်မြတ်ကိုရည်ဆောင်တဲ့အကြောင်းသူ့ကိုရှင်လင်းစွာနဲ့တိပူရံတို့ဖြစ်ပါတယ်ဤတေလာရရဆိုရှင်မိမွေကြိုက်ခံရတဲ့အတွက်တေလူမျောပါဖြစ်နေတဲ့အချိန်မှာជីဝါမွေရုပ်တစ်ခုပြုလုပ်ပြီးတော့လူလူလယ်မှာမြင့်တဲ့နေရာမှာပြထားဝေရံတို့မောရှိကိုဖျားရှင်ညွှန်ကြားခဲ့ပါတယ်အဲဒီနောက်မိမွေကြိုက်ခံရတဲ့သူတွေဆိုရှင်အဲ့ဒီជីဝါရုပ်ထုကိုကြည့်ခြင်းအပြင်အသက်ရှင်ကြလိမ့်မယ်ဆိုပြီးစကန်တစ်ခုလုံးကိုအတိပေးကြီးညာလိုက်ပါတယ်ជីဝါမွေရုပ်မှာဆိုရှင်သူတို့အတွက်အနာပြောက်စီတဲ့တကူတော်ပါရှိတဲ့အကြောင်းကိုယူရလူတွေကောင်းစွာသိရှိခဲ့ကြပါတယ်အဲ့ဒီမွေရုပ်ဟာဆိုရှင်ခရစ်တော်ရဲ့ပုံဆောင်ထားတဲ့အရာတစ်ခုဖြစ်ပါတယ်မိတ်ဆွေတို့ဖြစ်စည်းတတ်တဲ့မွေရုပ်ရဲ့ပုံသဏ္ဍာန်အတိုင်းတွန်းလောင်းထားတဲ့မွေရုပ်ကိုအနာပြောက်ကင်းစေဖို့အတွက်မြောက်တင်တဲ့မျိုးသူတို့ရဲ့ကယ်တင်ရှင်ဆိုရှင်အပြစ်နဲ့ပြည့်စုံတဲ့ဇာတိပဂတိရဲ့တံကိုဆောင်ပြီးတော့မြောက်တင်ခြင်းကိုခံခဲ့ရပါတယ်ယောမအခန်းကြီး၈အငယ်၃မှာတွေ့ရပါတယ်ရစ်ပူဇော်ခြင်းအခမ်းအနားတွေဟာဆိုရှင်ကြီးဝါမွေရုပ်ထက်ပိုပြီးတော့အရေးပါခြင်းမရှိကြောင်းသူတို့ကိုဖျားရှင်တွန်းတင်ဖို့ရန်အတွက်ဆန္ဒရှိခဲ့ပါတယ်အဲ့ဒီအခမ်းအနားတွေဟာဆိုရှင်သူတို့ကိုကယ်တင်ရှင်ထံကိုပို့ဆောင်ပေးဖို့ရန်ဖြစ်ပါတယ်အနာပျောက်စေခြင်းအတွက်ဖြစ်စေအပြစ်ကနေခွင့်လွှတ်ခြင်းခံရဖို့အတွက်ဖြစ်စေသူတို့ဟာဆိုရှင်မိမိတို့ရဲ့ခွန်အားနဲ့ဘာလို့မဆန်းဆောင်နိုင်မဲနဲ့ခရစ်တော်ကိုယုံကြည်ကိုးစားကြောင်းပြဖို့ရန်အတွက်ပဲဖြစ်တယ်ဆိုတာကိုတွေ့ရပါတယ်သူတို့ကခရစ်တော်ကိုကြည်ကျင်အဖြစ်အသက်ရှင်မှုရန်အတွက်ဖြစ်ပါတယ်မိတ်ဆွေတို့မိမွေကြိုက်ခံရတဲ့သူတွေဆိုရှင်ကြီးဝါမွေရုပ်ကိုကြည့်ဖို့ရန်အတွက်နှောက်နှေးခဲ့ကြပါတယ်ကြီးဝါမွေရုပ်မှာဆိုရှင်ဘလို့တကူအာနိသင်ရှိနိုင်မှာလဲဆိုပြီးတော့စောတကတက်မယ်ဆိုရင်လည်းတက်နိုင်ပါတယ်သူတို့ကဆိုရှင်သိပ်ပံနီးကြကြရှင်းလင်းတင်ပြမှုကိုတောင်းဆိုကောင်းတောင်းဆိုနိုင်ပါတယ်ဒါပေမဲ့လို့ဘလို့ရှင်းလင်းချက်ကိုမှမပေးခဲ့ပါဘူးသူတို့ကမောရှိအန်တစင်ပေးတော်မူတဲ့ဘုရားရှင်အနုတော်ထွက်စကားတွေကိုလက်ခံမှုရန်အတွက်ပဲဖြစ်ပါတယ်။မွေရုပ်ကိုကြည့်မှုရန်အတွက်ညင်းပယ်မယ်ဆိုရင်တော့ပျက်စီးခြင်းကိုရောက်မယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်မိတ်ဆွေတို့။အခြေတင်ပြောဆိုခြင်းနဲ့ဆွေးနွေးတိုင်ပင်ခြင်းတွေအားဖြင့်လူတစ်ယောက်ကိုဆိုလို့ရှိရင်တမန်တော်သိရှိနားလည်မှုကိုမဖြစ်စေပါဘူး။ကျွန်တော်ကခရစ်တော်ကိုကြည်ပြီးတော့အသက်ရှင်ကြမှာဖြစ်ပါတယ်။နီကောဒီယံဆိုရှင်ဒီတုန်တင်ချက်တွေကိုလက်ခံရယူပြီးတော့စိတ်ထဲမှာမှတ်သားထားခဲ့ပါတယ်မိတ်ဆွေတို့။အဲဒီနောက်သူဟာသဘောတရားတစ်ခုအတွက်ဆွေးနွေးဖို့ရမှာမဟုတ်ဘဲနဲ့အသက်ဝိညာဉ်အတွက်
အသက်ကိုရရှိစေဖို့ယံအသစ်တော်နီးနဲ့ကျမ်းစာကိုရှာဖွေလေ့လာခဲ့ပါတယ်။တန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုကိုရရှိဖို့ယံအတွက်မိမိကိုအနံ့တဲ့အချိန်မှာဆိုရှင်သူဟာဘုရားရှင်နိုင်ငံတော်စတင်ပြီးတော့မြင်တွေ့ခဲ့တယ်ဆိုတာတွေ့ရှိရပါတယ်။နီကောဒင်ကိုတင်ကြားပေးခဲ့တဲ့တမန်တော်မျိုးကိုဒီနေ့ခေတ်လူသားတွေကိုလည်းလေ့လာဖို့လိုပါတယ်။သူတို့ကမိမိတို့ဘုရားသခင်စိတ်တော်နဲ့တွေ့စီဖို့ရန်အတွက်မိမိတို့ရဲ့ပညာတော်ဆောင်းလျှောက်ခြင်းပေါ်မှာမိကိုအားထားနေကြပါတယ်။ကိုတော်ကိုကြည်ဖို့ရန်အတွက်ဂယုနာတော်အဖင်သူတို့ကိုကိုတော်ရှင်ကယ်တော်မူမှာကိုယုံကြည်ဖို့ရန်အတွက်တော့ပြောနေတဲ့အချိန်မှာဒီအရာတွေဆိုရှင်အဘယ်သို့ဖြစ်နိုင်ပါမည်နည်းဆိုပြီးသူတို့ကမေးမြန်းကြပါတယ်။အပြစ်သားတွေထဲမှာအပြစ်အများဆုံးသူတွေဖြစ်ကြရင်ပဲလို့ကျွန်တော်တို့ကနီကောဒင်ကဲ့သို့အသက်ရှင်ခြင်းကိုဝင်စားဖို့ရန်အတွက်စံတရှိဖို့ရန်အတွက်အရေးကြီးပါတယ်မိတ်ဆွေတို့သူတို့ကီးနာမမတပါငါတို့ကိုကယ်တင်နိုင်သောနာမတစုံတစ်ခုမြောက်ကောင်းကင်အောက်လူတို့တွေမပေါ်မရှိဆိုပြီးတမန်တော်ဝတ္ထုခန်းကြီး၄ငယ်ဆက်နေမှာဖော်ပြထားပါတယ်ကျွန်တော်တို့ကယုံကြည်ခြင်းအဖြစ်ဘုရားရှင်ရဲ့ဂယုနာတော်ကိုယရှိကြပါတယ်ဒါပေမဲ့လို့ယုံကြည်ခြင်းကကျွန်တော်တို့ကိုကယ်တင်မှာမဟုတ်ပါဘူးယုံကြည်ခြင်းကဘလို့အရာတစုံတစ်ခုကိုမှယရှိဖို့ရန်အတွက်မထိုက်တန်ပါဘူးမိတ်ဆွေတို့ယုံကြည်ခြင်းကခရစ်တော်ကိုစွဲကင်ထားနိုင်တဲ့လက်နက်တစ်ခုပဲဖြစ်တာ哦အပြစ်ကိုတက်တာစီနေတဲ့ကိုတော်ရှင်ရဲ့ကောင်းမှုကုသိုလ်တွေကိုတိချာအသုံးပြုတဲ့အရာတစ်ခုသာဖြစ်ပါတယ်ဒီအပြင်ကျွန်တော်တို့ဟာဆိုလို့ရှိရင်တန်ရှင်သောဝိညာဉ်တော်ရဲ့အမှားစမပါဘဲနဲ့ဘလို့မှနှောင့်တမရနိုင်ပါဘူးမိတ်ဆွေတို့အပြစ်ခွင့်လို့ချင်းအောင်ဆိုရှင်ခရစ်တော်ထံကလာသလိုမျိုးနှောင့်တရခြင်းကလည်းခရစ်တော်ထံကနေပဲလာပါတယ်ဒီလိုဆိုရင်ကျွန်တော်တို့ဟာဘလို့နည်းအားဖြင့်ကယ်တင်ခြင်းခံရမှာလဲမောရှေကတောမှာမွေရုပ်ကိုမြောက်ထားသလိုမျိုးပဲသားတော်ဖျားဆိုရှင်မြောက်ထားခြင်းကိုခံတော်မူခဲ့ပါတယ်လက်ပြားခြင်းကိုခံရသူတွေနဲ့မွေကိုက်ခံရသူတွေဟာဆိုရှင်ကြည်ပြီးတော့အသက်ရှင်ခွင့်ရမှာဖြစ်ပါတယ်ဤလောကရဲ့ပြစ်ကိုဆောင်သွားသောဘုရားသခင်သူတငယ်ကိုကြည်လို့ဆိုပြီးတော့ယောဟန်ခရစ်ဝင်ခိုင်း1အငယ်29မှာဖော်ပြထားတဲ့အတိုင်းပဲကားတရံနေထွန်းတောက်နေတဲ့အလင်းတော်ဟာဆိုရှင်ဘုရားရှင်မြစ်တာတော်ဖော်ပြနေပါတယ်ကိုရောရှင်ရဲ့မြစ်တာတော်ဟာဆိုရှင်ကျွန်တော်တို့ကိုကိုရောရှင်ထံကိုဆွဲယူလဲရှိပါတယ်ကျွန်တော်တို့ကဒီဆွဲယူတော်မူခြင်းကိုဘလို့မှမတားဆီးမငင်းဆန်နိုင်ပါဘူးမိတ်ဆွေတို့ခရစ်တော်ကိုကားတိုင်းတင်ခဲ့တဲ့အပြစ်တွေအတွက်နောင်တရပြီးတော့ကားတိုင်းခြေရင်းကိုပို့ဆောင်ခြင်းကိုခံရပါလိမ့်မယ်အဲ့နောက်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကြောင့်ဘုရားရှင်ရဲ့ဝိညာဉ်တော်ဟာကျွန်တော်တို့ရဲ့အသက်ဝိညာဉ်မှာဆိုရှင်အသက်တော်အသက်တာကိုဖြစ်ထွန်းစေပါတယ်အတွေးခေါ်များနဲ့အလိုဆန္ဒတွေဟာဘုရားအလိုတော်နဲ့ကိုက်ညီလာပါလိမ့်မယ်စိတ်နှလုံးဟာဆိုရှင်ခတ်သိမ်းတော့အရာတို့မိမိအောင်းနိုင်နှိမ်ချတော်မူပြီးတော့ကျွန်တော်တို့ရဲ့အထဲမှာပြုပြင်တော်မူတဲ့ကိုတော်ရှင်ရဲ့ပုံသဏ္ဍာန်နဲ့အညီအသက်ပြုပြင်ခြင်းကိုခံရပါတယ်အဲ့နောက်ဘုရားရှင်ရဲ့ပညာတော်ကိုကျွန်တော်ရဲ့စိတ်နှလုံးထဲမှာရေးထားတဲ့အတွက်အကျွန်ုပ်ဘုရားသခင်ကိုယ်တော်ဤအလိုကိုဆောင်ရမ်းတဲ့အကျွန်ုပ်ဒီအားရဝမ်းမြောက်ပါ၏ဆိုပြီးတော့ဆာလံဆရာဆာလံ40အငယ်ရှေ့မှာခရစ်တော်နဲ့အတူကျွန်တော်တို့ပြောဆိုနိုင်ပါတယ်မိတ်ဆွေတို့သခင်ယေရှုဟာဆိုရှင်နီကောဒီနဲ့တွေ့ဆုံပြောဆိုတဲ့အချိန်မှာကမ္ဘာလောကမှာကယ်တင်ရှင်စီမံကိန်းနဲ့ပတ်သက်တဲ့လှုပ်ဆောင်ရမယ့်မိမိရဲ့အမှုတော်ကြောင့်ခရစ်တော်ဘုရားထုတ်ဖော်ခဲ့ပါတယ်။ကောင်းကင်နိုင်ငံတော်ဝင်စားမဲ့သူတွေရဲ့စိတ်နှလုံးထဲမှာမလုံမဖြစ်အစဉ်အဆက်လောက်ကင်ဖြစ်စီထားမယ့်အရာတွေကိုနောက်ပိုင်းဟောပြောချက်တွေမှာအခုလောက်ပြည့်ပြည့်စုံစုံမိန်တော်မူမူခဲ့ပါဘူးအမှုတော်စာလင်စာခြင်းပဲတမန်တော်ကိုလက်မခံနိုင်ဇုံစိတ်တော်ရှိတဲ့လူတုကရွေးချယ်ခန့်ထားခြင်းခံရတဲ့စာဟင်ဒရင်အဖွဲ့ဝင်တူဦးကိုဆိုရှင်တမန်တော်ရဲ့အလင်းကိုဖွင့်ပြခဲ့တယ်ဆိုတာတွေ့ရပါတယ်ဒါပေမဲ့ခရစ်တော်ဆိုရှင်မိမိမျိုးစေ့ချခဲ့တဲ့မြေဩဇာအကြောင်းကိုတိကျွမ်းပါတယ်တန်တွင်တော်မှာတယောက်တော်သူကိုညအခါမှာမိန်တော်မူခဲ့တဲ့နှုတ်ထွက်စကားတွေဟာဆိုရှင်ပျောက်ဆုံးသွားခြင်းမရှိပါဘူးမိတ်ဆွေတို့နီကောဒင်ဟာအခိုက်အတန့်အားဖြင့်လူသိရှင်ကြားခရစ်တော်အတိမတ်မပြုတ်ခဲ့ရင်ပဲလို့ကိုရောရှင်ရဲ့တက်တော်စီကိုစောင့်ကြည့်ခဲ့ပြီးတုံတင်ချက်တွေကိုလည်းနည်းနည်းနဲ့စဉ်းစားခဲ့ပါတယ်။သူကကိုရောရှင်ကိုတုတ်တင်မဲ့ဆိုင်းတွင်အဖွဲ့ရနေပြီးတော့ရစ်ပြောဟိတ်တွေရဲ့အကြံစီတွေကိုထပ်ကတည်းကလည်းပြက်ပြားစေခဲ့ပါတယ်။နောက်ဆုံးမှခရစ်တော်ကိုကားတိုင်းဝင်တင်တဲ့အခါမှာမောရှေသည်တောနိုင်မွေကိုမြောက်ထားတဲ့သို့လူသားသည်မြောက်ထားခြင်းကိုခံရမည်။အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မြောက်ထာဝရအသက်ကိုရမည်အကြောင်းသည်ဆိုတဲ့တန်လွင်တောင်မှာကိုရောရှင်မွင့်ဝတ်ခဲ့တဲ့တုံတင်ချက်တွေကိုနီကောဒီယံသတိရအောင်မိခဲ့ပါတယ်။ပြုဝဲတွေ့ဆုံပွဲရနေပြီးတော့အလင်းတော်ဟာကရနီကုန်းကကားတိုင်းထက်မှထွန်းတောက်နေတဲ့နေရာမှာဆိုလို့ရှိရင်နီကောဒင်ဟာသခင်ယေရှုကိုကြည်ပြီးတော့ကပ္ပကယ်တင်ရှင်ကိုတွေ့မြင်ခဲ့တယ်ဆိုတာတွေ့ရပါတယ်မိစေတို့သခင်ဘုရားကကောင်းကင်နိုင်ငံတော်ကိုတက်ကြွသွားပြီးတဲ့နောက်ပိုင်းမှာနှိမ့်ဆက်ညှဉ်းပန်းမှုတွေကြောင့်တမန်တော်တွေကအယက်ယက်ကွဲလင်နေတဲ့အချိန်မှာပျောက်ပြယ်သွားမယ်ဆိုပြီးတော့ယူဒလူတွေမျှော်လင့်ထားတဲ့တီထောင်ဂါဇအသင်းတော်လေးကိုမာဇထောက်ပံ့မှုရန်အတွက်မိမိပိုင်တဲ့ကျင်းဝင်ဥစ္စာတွေအသုံးပြုပြီးတော့နီကောဒင်ဟာရှေ့တန်းကိုရဲဝံစွာတက်ရောက်လာခဲ့ပါတယ်အထူးသတိဝိရိယရှိပြီးတော့အမေးမြန်းထူတဲ့နီကောဒင်ဟာဒုက္ခဆင်းရဲခြင်းကာလမှာတမန်တော်တွေကိုယုံကြည်ခြင်းမပြတ်သွားစေဖို့ရန်အတွက်အားပေးခြင်းအဖြစ်၎င်းအေဥံဂရီလုပ်ငန်းကိုတိုးချဲ့လှုပ်ဆောင်မှုရန်အတွက်ငွေကြေးတွေထောက်ပံ့ခြင်းအဖြစ်၎င်းကြောက်ဆောင်တစ်ခုလိုမျိုးခိုင်မာလာခဲ့ပါတယ်။တချိန်တုန်းကသူ့ကိုယုံကြည်သမှုပြုခဲ့ကြတဲ့သူများတွေရဲ့မထီမဲ့မြင်ပြုခြင်းနဲ့နှိမ့်ဆက်ညှဉ်းပန်းခြင်းကိုလည်းနီကောဒင်ခံခဲ့ရပါတယ်။သူကလောကပစ္စည်းတွေချို့တဲ့တဲ့ဆင်းရဲသာတူဖြစ်ခဲ့ပြီမဲ့လို့အဲ့ဒီညမှာခရစ်တော်နဲ့တွေ့ဆုံတဲ့အခါတော့အစပြုခဲ့တဲ့ယုံကြည်ခြင်းအတွက်ချီးတုံချတုံ
မဖြစ်တော့ဘူးဆိုတာတွေ့ရပါတယ်။နီကောဒီယံအဲ့တွေ့ဆုံမင်းမြန်ခဲ့တဲ့အကြောင်းအရာတွေကိုရှင်ယောဟန်ကိုပြန်ပြောပြခဲ့ပြီးတန်ပေါင်းများစွာသောသောလူသားတွေအတွက်တုန်တင်စရာဖြစ်ဖို့ရန်အတွက်တမန်တော်ရဲ့မျက်နှာအဖြစ်မှတ်တမ်းတင်ထားခဲ့ပါတယ်။ယူဒလူမျိုးတွေကနေအကြီးအကဲဆရာသမားတူပါဆိုရှင်အဲ့ဒီညကိုအဲ့ဒီတောင်ပေါ်မှာဂါလိလဲပြည်သားအညံ့တရဆရာလေးတူထံမှာမင်းမြန်ခဲ့တဲ့တမန်တရားဆိုရှင်အဲ့ဒီအချိန်ခါအတွက်အရေးကြီးသလိုဒီနေ့အချိန်ခါအတွက်လည်းအလုံးမအရေးပါလာတဲ့သတင်းစကားဖြစ်ခဲ့တယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်မိတ်ဆွေတို့ဒါကြောင့်မလို့ဒီနီကောဒီယံအသက်တာကိုလေ့လာပြီးတော့ကျွန်တော်တူးစီတူးစီရတယ်ခရစ်တော်ဘုရားထံကိုယုံကြည်ခြင်းအဖြစ်တိုးဝင်ချီးကပ်နိုင်ပါတယ်နေ့အချိန်မှာလာနိုင်သူညအချိန်မှာလည်းလာနိုင်ပါတယ်အချိန်မျိုးခရစ်တော်ဘုရားကြိုဆိုလက်ခံနေပါတယ်ဒါကြောင့်မိမိတို့ရဲ့နှလုံးသားတွေကယ်တင်ရှင်ဘုရားထံမှာအနာပြီးတော့ကယ်တင်ရှင်ပေးမဲ့ထာဝရတက်ကိုရောက်တိုင်းရရှိနိုင်ကြပါစေဆုတောင်းမေတ္တာပို့တာရင်ဒီကိုချုပ်လိုက်ပါတယ်အာမင်တော်တော်ရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတံမှအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတံစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင် email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အတံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာယူဌာနကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာယူသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာယူသင်တန်းရှာဖွေတွေ့ရှိခြင်းလမ်းညွန်စာပြီးစာယူသင်တန်းကျမချင်းနဲ့တက်ရှိချင်းတင်ငန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါရဲ့ရှင်။တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်။ဓာတိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဓာတိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှ683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာ။တော်တော်ရှင်များခင်ဗျာ။AWR မြန်လင်းချင်းအတံမြန်မာအစီအစဉ်ကိုနာနဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 9033ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာ kHz 13625ကနေထုတ်လွှင့်ပေးနေပါတယ်ခင်ဗျာ AWR မြန်လင်းချင်းအစာခရစ်တော်ကိုမျှော်လင့်သောတတ္တမနေအသင်းတော် KSDA အာကခွန်မှအတံလွှင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မြွန်လင်းချင်းအတံကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ